3000ဒေါ်လာအောင်ဆုတ်ပြဲနေတာဒါမှမဟုတ်တစားစီဖြစ်နေတဲ့ပတ်စံတွေကို American Dollar ငွေကြေးရိုက်နှိပ်တဲ့ဌာနမှာတရားဝင်ပြန်လဲလှည့်လို့ရပါတယ်ဒီငွေစက်ကူတရွဲ့ရဲ့90ရာခိုင်နှုန်းလောက်ကိုစီစဉ်နိုင်နေဆိုရင်တော့ပြန်လဲပေးတာပါ American ဘဏ္ဍာရေးဌာနရဲ့ဝန်ဆောင်ပေးမှုအစီအစဉ်ကြောင်းကို Lisa Backlets ပေးပို့ထားတဲ့သတင်းလွှာကိုကိုအောင်ကတင်ပြပေးထားပါတယ်ရှင်တာဝန်ယူမှုတာဝန်ခံမှုအပြင်နဲ့ထုတ်ဝေထားတဲ့ငွေကြေးကိုဘယ်အခြေအနေပဲရောက်နေပါစေအမေရိကန်အစိုးရကပြန်လဲပေးပါတယ် Any money that's been somehow damaged ဘလို့ငွေဆက်ကူမျိုးလဲဆိုတာမသိရတဲ့အခြေအနေရောက်နေပါစေဒီနေရာမှာတော့အမေရိကန်ပတ်စံဆိုရင်ပြန်လဲပေးပါတယ်တစားစီဆုတ်ပြဲနေတဲ့ပတ်စံတွေကိုပုံမှန်တိုင်းဖြစ်အောင်ပြန်ဆက်ယူသလိုတပိုင်းတစားမီးလောင်ထားတာရေးဆိုဆုတ်ပြဲနေတာကိုလည်းအစားထိုးလဲလဲပေးပါတယ်American စီးပွားရေးအကြီးအကျယ်ကျဆင်းတဲ့အချိန်တုန်းကဆိုရင်လူတစ်ယောက်ဟာဘဏ်မှာထားတဲ့သူ့ရဲ့ငွေတွေကဒေါ်လာ2,000ကိုထုတ်ပြီးတော့အိမ်မှာသိမ်းပါတယ်အိမ်နောက်ကံမကောင်းစွာရေဆူဆုပ်ပြဲသွားပြီမင်းလဲပြန်လဲပေးခဲ့ရပါတယ် The money stored in a bag အဲ့ဒီလူကပတ်စံကိုအိတ်ထဲမှာထည့်သိမ်းထားပြီးဂိုဒေါင်ထဲမှာထားထားပါတယ်နောက်ပြန်ကြည့်တဲ့အခါကျအိတ်ထဲရေဝင်ပြီးပတ်စံတွေကတ်ကုန်ပါတယ်တခါတလေမှာလဲတလိမ့်ဆန်နေကြောင်းပျက်စီးကုန်ပါတယ် Sometimes it's just if you leave အခါဆိုရင်စပွဲဝတ်တင်ထားတဲ့ဒေါ်လာ2000ကိုခွေးကကိုက်ပြဲလိုက်ပါတယ်စားလိုက်တဲ့အခါမျိုးလည်းရှိပါတယ်အဲ့လိုဆိုရင်တော့ပိုင်ရှင်ကိုရက်နဲ့နဲ့ဆောင်ခိုင်းပြီးခွေးဝမ်းသွားတဲ့အခါမှာပါလာတဲ့ပတ်စံတွေကိုရေးဆေးပြီးလာလဲပါလို့ပြောလိုက်ပါတယ် 9/11 တိုက်ခိုက်မှု Katrina Hurricane မုန်တိုင်းကယ်လီဖိုးနီးယားတောင်မီကြောင်ပျက်စီးခဲ့တဲ့ပတ်စံတွေကိုလည်းပြန်လဲပေးခဲ့ရပူပါတယ်။လွန်ခဲ့တဲ့ဆယ်စုနှစ်အနည်းငယ်တုန်းကတော့ထူးထူးဆန်းဆန်းအဖြစ်အပျက်တစ်ခုရှိခဲ့တယ်လို့ဆိုရတယ်။ Back in the early 80s there was a 1980ခုနှစ်စောပိုင်းတုန်းကလယ်သမားတစ်ယောက်ဟာသူ့လယ်ထဲမှာပတ်စံအိတ်ပျောက်သွားပါတယ်။အဲနောက်သူ့နွားကအဲ့ဒီပတ်စံအိတ်ကိုစားလိုက်တာလို့သူသိသွားပါတယ်။အဲ့ဒီအခြေအနေမျိုးဆိုရင်တော့ပိုးပြီးစုပ်ပြဲမသွားအောင်ပတ်စံအိတ်လိုက်လှမ်းပို့ပါလို့ကျွန်တော်တို့ကပြောပါတယ်။ဒါပေမဲ့လည်းအဲ့ဒီလယ်သမားကနွားအစာအိတ်လိုက်ကိုပို့လိုက်တော့ဒီရောက်ဝန်ထမ်းတွေလည်းပိုးအလုပ်တွေရှုပ်ကုန်တာပေါ့လေ။တနှစ်ကိုအချိန် 2,400 လောက်ပတ်စံလဲပေးဖို့လျှောက်ထားမှုတွေရှိခဲ့ပြီးငွေပမာဏအားဖြင့်ဒေါ်လာတန်40လောက်ရှိတယ်လို့လည်းဆိုပါတယ်။ဒါလို့သုံးမရတော့တဲ့ပတ်စံတွေကိုစားလိုက်ကနေပေးပို့နိုင်တယ်လို့လူကိုယ်တိုင်လဲလာရောက်လဲလှယ်လို့ရပါတယ်။ဒါပေမဲ့လဲလာရောက်လဲလှယ်တဲ့အခါမှာအဲ့ဒီငွေဆက်ကူရဲ့58ရာခိုင်နှုန်းကိုအတည်ပြုစည်းစက်နိုင်မှသာအသစ်ပြန်ပေးတာပါ။ဒါအပြင်အသုံးပြုလို့မကောင်းတော့တဲ့ဟောင်းနှင်းတဲ့ငွေတွေကိုလည်းအသစ်နဲ့ပြန်အစားထိုးလဲလှယ်ပေးရတယ်ခင်ဗျာ။